ဟေးယောအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ဒီဇင်ဘာလ14ရက်နေ့ရက်အထူးသတင်းများကိုကျွန်တော်ကလူရင်းတူနဲ့တင်ဆက်တော့မှာဖြစ်ပါတယ်ပြီးလို့ဆိုရင်နောက်ဗီဒီယိုဆက်ကြည့်ရမှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့စကြရအောင်တလခွေအတွင်းအေအေကစစ်ကောင်စီတပ်စခန်း140ခုကိုတင်ပတ်ရရှိခဲ့ပြီလို့သိရှိရပါတယ်ခေါင်းလိုက်တဲ့တင်နောက်တင်ချင်းပြည်နယ်ကံပလက်မြုပ်နယ်ကျင်တွေးမြုပ်ကိုစစ်ကောင်စီကဒီနေ့ဘုံချေတိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်နောက်တင်ပေါ်တော်မြုပ်ကိုအတွေးလိုက်ပုံမြတ်ဖြင့်စစ်ကောင်စီကပြစ်ခတ်ခဲ့တယ်လို့သိရှိရပါတယ်။နောက်တဲ့တွင်မူကုံနဲ့ကြောင်မင်းမြုပ်နယ်အဆက်ကလေကြီးတက်စခန်းတင်တိုက်ပွဲမှာစစ်ကောင်စီစစ်သားနဲ့ရေငါးဦးအရှင်ဖမ်းမိတယ်လို့သိရှိရပါတယ်။နောက်တဲ့တွင်စကိုင်းတိုင်းကနီမြုပ်နယ်ကြောင်သားစုံကြီးဒေါ်ပွဲချင်းပနေစဉ်စစ်ကောင်စီလေကြောင်ဖြင့်တိုက်ခိုက်နေအိမ်အချို့ပျက်စီးခဲ့ပေမဲ့ကြောင်သားတွေအထိခက်မရှိဘူးလို့သိရှိရပါတယ်။နောက်တဲ့တွင်စစ်ကောင်စီတပ်သားများကလက်နက်ကြီးဖြင့်ပြစ်ခတ်လို့ကံကောမြုပ်ပိုင်းပြိုဆိုထီရွာမှပြည်သူ200ကျော် PDF ထင်းချုပ်နေမိမှာခိုလုံတယ်လို့သိရှိရပါတယ်။နောက်တဲ့စကိုင်းတိုင်းမော်လူမြုပ်တင်းတိတ်ပွဲစစ်ကောင်စီထံမှ6လုံးပြုံတနက်အတုတင်းစီရမိတယ်လို့သိရှိရပါတယ်။အတုနော်အတုရေးစရာဖြစ်လို့နောက်တဲ့ရန်ကုန်တိုင်းဆွေပီတာမြုပ်နေရေးစခန်းကိုမင်းညကဖောက်ခွဲတိုက်ခိုက်မှု2ချိန်ဖြစ်ခဲ့တယ်လို့သိရှိရပါတယ်။အဲ့ဒီဖောက်ခွဲမှုနဲ့ပတ်သက်လို့ဘေးအဖွဲ့ကလောက်ဆောင်ခဲ့တယ်ဆိုတာကိုလည်းမတိရရှိသေးပါဘူး။ထိခိုက်ဒဏ်ရာရရှိသူလည်းမတိရရှိသေးပါဘူး။နောက်တဲ့ရှမ်းပြည်နယ်မြို့ပိုင်းနန်းစပ်မြို့ရှိစစ်ကောင်စီရဲ့လက်ဖက်အချူ6စက်ယုံတက်စခန်းကို TNLA ကတင်ပတ်ရရှိတယ်လို့သိရှိရပါတယ်။နောက်တဲ့စကိုင်းတိုင်းဆွေဘူးမန္တလေးလိုင်းပိုင်းတိုက်ပွဲဖြင့်စစ်တပ်ကလေကြောင်းမှတိုက်ခိုက်စစ်ခွေးဖက်မှ4ဦးသေဆုံးပြီး10ဦးထက်မနည်းဒဏ်ရာရရှိတယ်လို့သိရှိရပါတယ်။နောက်တဲ့မကွေတိုင်းကန့်ကိုမြို့မှာရေစခန်းမှာရေတူ ABSDF ထံအလင်းဝင်တယ်လို့သိရှိရပါတယ်။နောက်တဲ့ထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းပေါ်ကကွန်ကရစ်မြုပ်မှအာရှလမ်းမကြီးကိုထိန်းချုပ်နိုင်ပြီလို့ NUG နဲ့နှက်ကဖြိုစစ်ကြောင်းကထုတ်ပြန်ထားပါတယ်။ကောင်းလိုက်တဲ့တည်င်းဖြစ်ပါတယ်။နောက်တဲ့စကိုင်းတိုင်းရေဦးမြို့တော့လာတော့တင်ကန်ဝက်ပြိုဆိုထီခေါဆောင်ဦးဝတဝါဤပြိုဆိုထီမြပါဝင်သည့်စစ်ကောင်စီစစ်ကြောင်းအားမိုင်းဆွေတက်ခိတ်ခေရာ၃ဦးတည်ဆုံးသည်ဟုသိရှိရပါတယ်။မူဆေ105မိုင်ကိုတချို့တွေကတင်ပိတ်ရရှိပြီလို့ပြောဆိုကြပါတယ်။ဒါပေမဲ့မူဆေ105မိုင်ကိုမတင်ပိတ်သေးပါဘူး။အခုချိန်ထိသူတို့တိုက်ခိုက်နေတော့ဖြစ်ပါတယ်။ဒါဆိုရင်တော့ဇိုမေးလင်ပြောထားတဲ့စကားကိုတစ်ချက်လောက်နောက်ထောင်ကြည့်အောင်။ဒီနေ့မှာတော့ကျွန်တော်အနောက်နိုင်ငံများနဲ့နောက်နိုင်ငံအာကိုမီဒီယာများအနေနဲ့ဒီညနေတိုင်းညပိုင်းတိုင်းမှာထုတ်လွှင့်နေကြ။တို့ပုံတိန်နီတတိယတပုတ်ထတ်တူလာတယ်ဆိုတာတွေ့ရပါတယ်ဒီထောက်လွှင့်နေကြပုံတိန်နီတတိယတပုတ်ဆိုတာကတော့ကျွန်တော်တို့ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တာတွေရှိတယ်ဆိုတာထုတ်လွှင့်ပြီးဖြစ်တယ်အဲဆွေးနွေးချက်တွေဆွေးနွေးမှုတွေအပေါ်မှာမူတည်ပြီးမစိုးရိမ်ကြဖို့နဲ့မြန်မာပြည်သူလူထုတရားလုံးအနေနဲ့ဒါစိုးရိမ်စရာမရှိတဲ့အကြောင်းမြန်မာပြည်သူလူထုတရားလုံးနဲ့အတူလက်တွဲတိုက်ပွဲဝင်သွားမယ်လို့ MNDA DNLA AA ဖွဲ့ကပြောတဲ့အကြောင်းဆိုတာကိုဒါအမြဲတမ်းထုတ်လွှင့်နေတဲ့ပုံစံမျိုးလေးတွေတွေ့ရပါတယ်။အဲဆိုကျွန်တော်တို့နိုင်ငံသူနိုင်ငံသားများပြည်သူလူထုအနေနဲ့ကြည့်ရမှာကကျွန်တော်နိုင်ငံသူနိုင်ငံသားများပြည်သူလူထုအနေနဲ့ကဘယ်သူမှကျွန်တော်တို့မြန်မာနိုင်ငံမှာငင်းညမ်းရေးကိုမလိုလားတဲ့လူမရှိဘူး။ဘယ်သူမှပြိပက္ခတွေမဖြစ်ပွားစေချင်ဘူး။ကိုယ့်ရဲ့လူမှုစီးပွားဘဝတည်ငြိမ်ရေးစီးပွားရေးကျမ်းမာရေးပညာရေးလူမှုဘဝပြည်စုံပညာရေးကိုပဲသူတို့အားပေးကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မိကွန်းထုတ်စရာရှိတာကသူတို့ပြောသလိုမြန်မာပြည်သူလူထုကိုမစိုးရိမ်ပါနဲ့ဆိုမြန်မာပြည်သူလူထုကစိုးရိမ်နေတာလားသူတို့ကစိုးရိမ်နေတာလားဆိုတာပဲမိကွန်းထုတ်စရာဖြစ်ပါတယ်အဖြေတော့ရှင်းပြနေပါမယ်သူတို့မြန်မာနိုင်ငံထဲမှာပြည်ပခါတွေရော့ပါသွားမှာမြန်မာနိုင်ငံလေးငြိမ်းချမ်းရေးရရှိမှာပြည်သူလူထုလိုထားတဲ့ပါတီစုံဒီမိုကရေစီစနစ်ဒါခိုင်မြဲပြီးငြိမ်းချမ်းသွားမှာကိုသူတို့ဝယ်မလူလားနေခြင်းဖြစ်ပါတယ်ခင်ဗျားတို့မလူလားတာသူတို့အနေနဲ့ဒီမြန်မာနိုင်ငံထဲမှာအပြစ်ခံရဆဲမဲ့ကိစ္စတွေပြိပက္ခတွေယောနေမဲ့ကိစ္စတွေလူမှုစီးပွားဘဝတည်ငြိမ်နေမဲ့ကိစ္စတွေကိုလူမှုစုံတွေးတို့လုံဆောင်ပြီးဆောင်ရွက်နေကြခြင်းဖြစ်တယ်ဆိုတာကိုအားလုံးကကျွန်တော်တို့သတိပြုရမှာဖြစ်ပါတယ်ဝန်ရင်းစန့်ကြံဖြစ်ပါတယ်ဟာတဘဲဒီနေ့ဒီတွေ့မှုများအနေနဲ့ကတော့ကျွန်တော်တို့ပြောရှမ်းပြည်နယ်အရှေ့မြောက်ဘက်မှာနန်းခမ်းနဲ့105မိုင်ကြားထဲမှာ TNL အဖွဲ့နဲ့ထိတွေ့မှုအချို့ရှိပါတယ်။ဟမ်တ
တရှုံသူရှိတယ်လေစီကောင်စီဖက်မှာအမီရနာကျွန်တော်တို့ဒါကေအပြည်နယ်ဘက်မှာပြည်နယ်ရဲရုံးမှာကျွန်တော်တို့ရဲရုံးနာမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့မှုဒါရှိပါတယ်ခဏလေနန်းကမ်းမတင်တိုက်ဒေသကြီးဘက်မှာတော့ကျွန်တော်တို့ဒါထိကြိုက်နဲ့ခံပတ်ဘက်မှာထိတွေ့တိုက်ပွဲဖြစ်ပွားမှုရှိပါတယ်ခံပတ်မှာဆိုလို့ရှိရင်တို့အနေနဲ့လင်းပြန်ပြီခင်ကထောက်ခွက်ပူပါတယ်ခံပတ်လို့ထိချုပ်ထားနိုင်ပြီဆိုတော့ကျွန်တော်တို့ဆောင်ရွက်နေတာရှိပါတယ်ကျွန်တော်တို့အနေနဲ့ဒီနေရာတွေမှာပြန်လဲလုံခြုံမှုတည်ငြိမ်မှုရှိစေရေးဆောင်ရွက်လျက်ရှိပါတယ်ခဏလေးလုံခြုံမှုလုံခြုံဟောလာစစ်ခွေတွေလုံခံပတ်မှာမဝင်လို့မရဘူးတဲ့ဟမ်ခင်ဗျားတို့ပြန်ယူဖို့ကြိုးစားနေတယ်မဟုတ်လားနိုင်ငံမှာလည်းစကန်တင်းနေလေခင်ဗျားဘာဖြစ်လို့မပြောတာလဲရှင်းမြတ်ပွင့်မှာဟမ်ခွေးလင်းကျွန်တော်အစိုးရနဲ့တတ်မတော်အနေနဲ့ကျွန်တော်မြန်မာနိုင်ငံရဲ့အမျိုးသားအကျိုးစီးပွားဖြစ်တဲ့တို့တော်ဝင်ရေးသုံးပါပြောင်းစုံမျိုးကွဲရတိုင်းသားစီလုံးညုံပြောကွဲရေးအချောချာအနာဒီတန်းခိုင်မြေရေးဒါတွေကိုစင်ရစရက်တီစောက်တီသွားမှာဖြစ်ကြောင်းဟမ်ပြောကြလို့ပါလေအားလုံးကိုကျေးဇူးတင်ပါဟာတာပဲနော်ဟာတာပဲဒီငလင်ကြီးကတော့ဟာတာပဲကွာရေးစရာရေးစရာပေါ့ဒါတော့ဒီဗီဒီယိုကတော့မူစေ105မိုင်ထရိုအပ်ရဟန်းရင်ဖြစ်တိုက်ခဲ့တဲ့ချိန်မှာသူတို့ဒီရောက်ဖက်မှာဗီဒီယိုရိုက်ထားတဲ့ဟောက်စာဖြစ်ပါတယ်နော်ဒါဒီနေ့ဒီနေ့ဟောက်စာတချက်လောက်ချစ်သူပြောတာပြောသွားတာတော့နားထောင်ရဟန်းရှင်တယောက်ဖက်မှာဝင်သွားတာနော်ရဟန်းရှင်စစ်ကောင်စီရဟန်းရှင်စစ်ခွေးရဟန်းရှင်ဘာတဲ့ကောင်တွေမှာပါအမမနေရင်လည်းတောက်လျှောက်ပြစ်နေတယ်ဒီသူတွေဘာမှမဖြစ်ပါသေးနဲ့ดาบดาบผิดโหผิดโหมาไอ้มาโหมาไอ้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 ชาได้มาไอ้ชาได้มาอตาชูไปแม้แล้วอ่ะมันไม่มาอูกว่าซ่าดาซ่าดาตาบนุอตาหนูเนี่ยแล้วมันหนูกูเนาะซ่าดาซ่าเนี่ยเราจะปั่นเนี่ยนะซีละตะซีเว้ยล่ะไม่ได้อ๋ออ๋อเซ็งคว้าอูยาเจ็บนี่พี่ว่ามูเซ่มูเซ่มาเตียงามามูเซ่บ้ามาอกูอ่ะด่าตะยุบปะชันแจงปะชันมาเอาทนงมาอ๋ออเมียกูเว้ลั่นบอกอ่ะตรุดิบาแลมูเซ่เตียยุบหน้ามาแล้วผิดนี่โอ้มาตะซี้หรอตะยุบนี่ยอกลาพี่โอ้เออตะยุบนี่ยอกลาพี่ตะยุบบลูเปล่าไล่มาแล้วไม่ตีปูกว่าเซ่งนี่ยอกลาพี่หรอดรอฟไลซ์เซ่งนี่ยอกลาพี่หรออุปเดแล้วไม่ตีปูสควีด้วยอ่ะ啊先生要哪里哦哎都卡阿里阿里这地方要不要吗你妈的等一会儿要你逼要你逼要你逼都让我们逼不洗干净不洗快点把你逼要你逼刚我都得要你逼叫的叫你刚我都得要你逼哦再让你要你逼哦哥哥哥哥你搬了哥哥哥的多比我比我听的你搬了你搬了要把它拖的，拖比前头多少？拖比？第二把干啥啦？两拖啊呗，喏。我都我把狗拖比多呢，第二把干啥？狗地方叫过来了。叫过来了，你地里呀哩？咱们这马不干回来哩？好的。好不啦？把这药来引比一下，不叫我变嘛？先呀，都别忘了买点菜进来的。对啊，好把狗别忘了变药吧，路线咯，啊，对方先呀。啊，别呀，你引嘞，第二把干你引了。ตัวนี้ไอ้เดียวเพ่อ่ะแหละถ้าสิกวยสิกวยยังให้ยินเลยอะกูเอ้ยมาๆแล้วที่จะด่าแล้วก็ไม่เจอละละเอ้าญาติบ้านๆนี่เอ๊ะเจ๊งเอาไม่ปิดฉะลงไม่เอาเนาะมาละตัวนี้ที่ขามาละตัวนี้เอ๊ะอะหอบก็ซ้อมหน้าดอกช่องเจ๊เนี่ยเนาะYeah, sorry. Flying to Sika Lemati. I'm going to go to Sika Lemati. Kimba, ha? Kimba, ba? I'm going to go to Sika Lemati. I'm going to go to Sika Lemati. How do you know? I'm going to go to Sika Lemati. Bong chore, bong chore. Ma, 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 ma.
เอ๊ะพี่พี่เล่าบ่าพี่พี่เล่าบ่าวะสิ่งนี้บ่าเอ๊ะมึงเซ่าไม่รู้เลยสิ่งนี้ช้าถ้าเราจะยุ่งยังมาเอาเหมือนเธอบอกว่านั่นหรือเปล่านั่นหรือเปล่าทีมาชี้เจ้าบ่าวจะเอาเปลี่ยวบีเลยแต่เนี่ยจะขัดสันดาเปลี่ยวบีแล้วตัวเปลี่ยวตัวเองสักหน่อยคุยชี้เจ้ามาจีนน่ะจ้าหรอกว่าเนาะเยสเดออลลาฮ์พี่เล่าป่ะสิควีสิควีด้วยสิควีด้วยมาตับปูมาตับปูสิควีตัดจ้ะมาตูบูเนาะแล้วกูเผื่อมั้ยเนาะอัตตกูยะดอลาดองดองดองซีเอลีนโนยอชิดีดูเรกาเออโคเซมาเออเซมาเวเออยะมามายะทีเมบาเรอัลลาเราบ้าทำไมเราดีดูเลยล่ะอันนี้จะมาทานอะไรกูเปล่าทำไมเราดีอ่ะจะมาเราดีดูเซนน่าท้องพ่อไว้ยูโรบียอดเจ้าเนี่ยยิ่งที่มาเลยอ่าล่ะยิ่งที่ต้องยิ่งต้องยิ่งมาเลยเนี่ยกูโค้งเองยิ่งมาดีเนี่ยในเงี้ยยิ่งที่เส้นเนี่ยกูโค้งชาเลยเจ๊ๆดาดอตะเฉลองนัดทองสิกูไข่มาต่อแม่หลูเนาะตนาเสียก้องบาเลยยักกะโตมาปาลุเลยตะเทพะสันบิวล่ะโอ้ตะเทพะบิวตะเทพะสันชิมบิวชิมบิวไล่ชอบเปียนไล่ชอบเปียนฮะตัวอ่ะอะมาซาวดาวว่าสันบิวโดเลยเอ๊ะสาดิอ่ะเป็นอะไรจ้ะเอียวๆอ่ะเอียวๆตัวไม่คุยได้ไม่คุยได้ตนาจะไปยิ้มอะกูไปไล่ชอบตัวมาเลยลาชูลาชูตากูไข่ไม่ชื่อได้อะไรดิมาโอเคกูไข่ดีซาบิวชิตนายอกนี่โนบิโลจอมนั้นดิกูไข่มาลาชูตะมาเอ้นี่โดเนาะตะนาโดตั้วปู่ไปมั้ยกาบ่ตะเลยย่าย่าตะตั้วกาบ่เสียฟองจ่าเลยเนาะจีเนี่ยชอบดอกกว่าเก็บมาโนสิตองเนาะเอาตะละกูขึ้นมาเนาะอ๋อเยชูพะยาเก็บมาโนเปียวจ่าละทีมาเนาะกูไข่อ่ะนี่เอาลูกไปอย่างตั้วลูกกันเนาะอะกูเอาออกมาบีเปียนเนาะเราไข่ยาเราดีแท้แล้วตั้วปู่บีเนาะไม่ยากเต็งนี่โหไปซ้อนเองตะนาละขึ้นมาเลยเนาะทีมาละก้านหน้าไต้กว่าเลยเด้อะชื่อมาลีเจ้อู้สุดะหมึกสุดะทีๆเลยมีละกาลานี่อายตัวละกันเกเรไอ้นาไม่ตัวน้องเดี๋ยวลูกตะญ่าเอ้ยไล่นักกับโดนแล้วซื้อเอาน้องเป็นน้องพี่พี่ตัวน้องดีชูพยาคุณน้องเอาเลยจ้าล่ะดีชูอ่ะถ้าเป็นถ้าเป็นชินอพยาน้องเอาเลยพยาคาชูพังเสียตัวชูพังเฟซบุ๊กมาดีจ้าชูพังเสียตัวดีเฟซบุ๊กมาชูพังเสียตัวดีเสียตัวด้วยอ๋อเสียนี่น้องเอ้ยดีด่าน้องเฟซบุ๊กเสรีบ่พี่พี่ตัวดิพ่อลงโซนละบ้าพี่เนาะมีตัวอะไรเข้ามาตลาดตุ้มยักษ์ก้านยักษ์ตัวนี้ก็เนาะเนาะเจ้าตุ้มยักษ์สัญญาเองล่าชื่อยักษ์ตัวนั้นตนาเสียก้องมาเลยกว่าเนาะใส่เราไม่ก้องหรอกสิปวยจากไอ้ลุงเมียวสิได้ลูกเลยสิได้เนาะตนาเลยตนาเลยโอเคบัดนี้เราเดี๋ยวเราไปเนาะสกาวิเมียนเปียวเราเจฟตีมาเลยลูก